မတန်ဆွမ်းကလေးငယ်တွေရဲ့ဓာတ်တူပညာသင်ကြားခွင့်ပုံမှုကောင်းမွန်လာအောင်အစိုးရကတာဝန်ယူဆောင်ရွက်ပေးဖို့လိုတယ်လို့အေရင်မတန်ဆွမ်းတပ်ငယ်များပြုစုရာရင်းညွန်တင်နန်းမန်နေဂျာနော်ဟဲခလေးက Solana Session Central Hotel မှာကျင်းပပြုလုပ်ခဲ့တဲ့ အင်းဦးဆုံးတော့ကျမတို့ရဲ့အစိုးရမှာတော့တာဝန်ရှိတာပေါ့နော်။ဘာဖြစ်လို့လဲဆိုလို့ရှိရင်နိုင်ငံတကာနဲ့ငံကမွေးဖွားလာတဲ့ကလေးတွေအားလုံးကကိုလိုနိုင်ငံသားတွေရွေးဖြစ်တဲ့အတွက်ကြောင့်ဒီနိုင်ငံသားတွေကိုချစ်တယ်ဆိုလို့ရှိရင်ကျမတို့ကလေးတွေချစ်တယ်ဆိုရင်ဒီကလေးတွေအခွင့်အရေးကိုလုပ်ပေးဖို့ရန်အတွက်နိုင်ငံတော်အစိုးရမှာတော့ထိတ်ဆုံးမှာတော့တာဝန်ရှိတယ်။နောက်ပြီးလို့ရှ
Melo, Eri Bwego Dayao Lare, Matan Swan Klinge, Do Ye Migenga, Piovare. ที่เราที่เจ้าแม่มาชีดูมาชีมาพี่ว่าเนี่ยไปดูว่าเขาจะเอาเนี่ยไปเลยสิไม่ใช่เขาจะเอาเนี่ยไปเลยเลยสิเนี่ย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 ไม่ใช่เขาจะเอ
ရှိတဲ့မတန်ဆွမ်းကလေးငယ်အရေးအတွက်ကိုကောက်ယူသွားမှာဖြစ်ပြီးအဲ့ဒီကလေးတွေရဲ့ရပိုင်ခွင့်အခွင့်အရေးတွေကိုဆောင်ရွက်သွားမှာပဲဖြစ်ပါတယ်ရှင်။